အားလုံးမဲ့မင်္ဂလာပါကျမကတော့လော်ရယ်ဂရုပ်ရဲ့စကင်ကဲအက်စပတ်ဝန်ဖြူဖြစ်ပါတယ်ဒီနေ့ပွင့်လို့ရဲ့လိုက်ဖ်အစီအစဉ်လေးဖြစ်တဲ့ဂျော်နီတူယူသူစကင်ဆိုတဲ့နုပြိုချင်းစီကိုတွားရခီးစဉ်လေးရဲ့တုံ့မှတ်များကိုရက်ခဲ့ပါပြီဒီတစ်ပတ်မှာလည်းနုပြိုချင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးတော့မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဆွေးနွေးဖို့ဧည့်သည်များကိုလည်းဖိတ်ခေါ်ထ
season ထားပါတယ် special promotion ကတော့ဒီ river delivery တရကြတော့ triple action တဲက day နဲ့ night နဲ့ဝယ်တယ်ဆိုလို့ရှိရင်တစ်ဆက်ဝယ်လို့ရှိရင် river delivery crystal essence 65 ml 16000 ကိုလက်ဆောင်ပေးတော့မှာဖြစ်ပါတယ်အခု order လေးတွေမှာမယ်ဆိုလို့ရှိရင်လည်း comment မှာ link လေးတွေနှစ်ခုချထားပေးပါတယ်အဲ့ link တွေကမှာ www.lasus.com.mm ဆိုတဲ့ link လေးတွေကိုဝင်ပြီးတော့ register လုပ်တဲ့လူအယောက်100ကိုလည်း present လေးတွေ give away လေးတွေပေးသွားမှာဖြစ်ပါတယ်ရှင်အဲ့ဒါကြောင့်မလို့ order လေးတွေမှာယူလို့ရပါတယ်ဒါအပြင်ဒီနေ့အခုကြည့်နေတဲ့ပေါ့နော် customer တွေအတွက်ကော loyal prestige Paris ချစ်သူတွေအတွက်ကောကို give away စီစဉ်ထားပါတယ်အခု post ကို like and share လေးလုပ်ပေးတယ်ဆိုလို့ရှိရင် give away အဖြစ် triple action day 5ဘူးပေါ့နော်5ဦးကိုရွေးပြီးတော့တပူးစီကိုလက်ဆောင်ပေးသွားမှာဖြစ်ပါတယ်ရှင်ကဲအဲ့ဒါဆိုပွင့်တို့ဒီနေ့ဆွေးနွေးဖို့အတွက်ကိုပေါ့နော်ကြားထားတဲ့ဧည့်သည်တွေကိုဖိတ်ခေါ်ပါမယ်ပထမဆုံးအနေနဲ့ The Queen ရဲ့ aesthetic ရဲ့ပက်ကန်ရှင် Dr. Zun ကိုလင်ကိုဖိတ်ခေါ်ပါတယ်ရှင်မမင်္ဂလာပါမင်္ဂလာပါရှင်ကိုဟုတ်ဟုတ်အဲ့ဒါဆိုလို့ရှိရင်ပွင့်ဒုတိယတက်ကိုဖိတ်ခေါ်လိုက်ပါမယ်ဟုတ်ကဲ့ဒုတိယတက်ကတော့လူတိုင်းကအမြဲတမ်းအားကျပြီးအမြဲတမ်းနုပြိုနေတဲ့ပေါ့နော် fitness model နဲ့ lifestyle influencer မတ်တနာလှိုင်ကိုဖိတ်ခေါ်ပါရှင်မင်္ဂလာပါမင်္ဂလာပါဟုတ်အော်ဖြားတိုင်းနိုင်နဲ့ပထမဆုံးစိတ်ဖြစ်အောင်တော့ဖြားတိုင်းလိုက်အောင်မယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့အဆင်ပြေပါတယ်ဟုတ်ကဲ့ပါရပါပြပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကျလိချလို့ရပါပြီမှာဟုတ်ကဲ့ပါဟုတ်ကဲ့ပါဘွင်းတို့ဒီနေ့ပေါ့နော် Journey to Youthful Skin ဆိုတဲ့အတိုင်းလေးပဲပေါ့နုပြိုခြင်းကိုသွားမဲ့ခီးစဉ်လေးရဲ့အကြောင်းကိုဆွေးနွေးမယ်ဆိုတော့နုပြိုတဲ့အသားရည်အကြောင်းလေးအရင်ဆုံးဆွေးနွေးကြမယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါကြောင့်မလို့ဓမ္မဆုံးအနေနဲ့ပေါ့နော်နုပြိုတဲ့အသားရည်ကိုဘယ်လိုအသားရည်မျိုးလို့လက်ခံထားလဲဆိုတာမသိနိုင်လိုက်ရင်စပြောပေးပါအောင်ရှင်ဟုတ်အော်နုပြိုတဲ့အသားရည်ဆိုအမကကိုသတိထားမိတာပေါ့နော်ငငယ်တော့ဆိုလို့ရှိရင်အရင်ကလေးတွေဆိုလို့ရှိရင်အသားရည်ထိလိုက်တာနဲ့ဟိုခြိုက်ပြီးတော့မသွားဘူးချက်ချင်းပေါင်းနဲ့ပြန်တက်လာတယ်အဆပ်ပယ်ဖြစ်တဲ့ skin ပေါ့ elastic ဒီဟို bouncy bounce ဖြစ်တယ်ပြန်ပြီးတော့တွန့်ကအားကောင်းတယ်ဥမာအမအခုဆိုရင်အသက်40ကျော်မှာဖြာတို့ဘာတို့အဲ့လိုမျိုးအကွက်ရှိတဲ့နေရာတစ်ခုမှာထိုင်လိုက်ရင်အကွက်အရာကြီးတွေထင်တော့ခြေထောက်မှာငငယ်တော့ဆိုအဲ့ဒါအကြာကြီးမနေဘူးချက်ချင်းပြောက်သွားတယ်အဲနည်းနည်းအဲ elastic လေးတွေယော့လာပြီဆိုလို့ရှိရင်အဲ့ဒီကွက်ရာနည်းနည်းအချိန်ကြာတယ်ပျောက်ဖို့ဟုတ်ကဲ့အဲ့ရမှာဖိပြီးအိတ်တာတော့ပါ and နောက်တစ်ခုကကြတော့အဲဟိုပရေတွန့်တာပေါ့နော်ဒီအရေးအကြောင်းလေးတွေပေါ်လာတာဟုတ်ဆိုတော့ဒီအရာလေးတွေကဒါကိုယ့်ရဲ့နှုတ်ပြခြင်းနဲ့အသားရဲ့နှုတ်ပြခြင်းနဲ့အာမနှုတ်ပြတော့ဘူးဆိုတော့နေရာကိုအဲတိတိချာချာလေးပြထားတာလို့ခွဲခြားပြတာလို့ဥမာတော့အဲ့ဒါလေးတွေမြင်ပါတယ်ဟုတ်ကဲ့ပါဟုတ်ကိုစုံကိုနေနေရှာဟုတ်မျက်လုံးပတ်ချတယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းရည်လိုက်ရင်ဒီမှာ wrinkles တွေထွက်ဟုတ်တယ်အဲ့အိုင်နာလေးကအဓိကအိုမင်းရော်တဲ့ဟာကိုပြတာတကယ်လို့နုပြော်တယ်ဆိုလည်းအိုင်နာလေးမှာဒီလိုမျိုးဟို wrinkles မျက်လုံးကအဓိကနော်အဲ့လိုမျိုးအရန်နုတော့နော်အဲ့လိုမျိုးမျက်လုံးရယ်ပြီးတော့နောက်တစ်ခုသတိထားမိတာဒီနေရာလေးအမတို့ငငယ်တော့ဟိုမမဟိုကြီးလိုက်လို့တွန့်နေဆိုရင်တော့မငယ်တော့ဖောင်းနေတဲ့နေရာလေးတွေကအသက်ကြီးလာရင်ဘလောက်ပဲဝဝငငယ်တော့ဖောင်းတဲ့နေရာမှာမရှိတော့ဘူးတနေရာကိုရောက်သွားတယ်နည်းနည်းရွေ့သွားပြီဒီနေရာဖက်သေးဆိုဒီနေရာလေးတွေမှာတွဲကြလာတာတို့ဘာလို့ပေါ့နော်ကိုအသက်ကြီးတာနဲ့အမြဆိုအဲ့ဒါလေးတွေတော့နုပြူခြင်းနဲ့အသက်ကြီးခြင်းကိုခွဲခြားထားတဲ့မျက်လုံးနဲ့ကြည့်မြင်ရတဲ့အရာလေးတွေလို့မှတော့မြင်တယ်ကျွန်တော်ဒီအဓိကဒီလိုနေရာလေးမှာလေဟုတ်ကဲ့အသက်20ကျော်ဆိုတော်တော်များများကောင်းပါလေးတွေရော
gang le yo shi ya ma ta ji wa de 30 jaw aging wo yau la bi so yin da a chu si ya ma shi daw pi yin phi phi ne ta chu si ya si ja le di pa ma yau la bi po bi twae la da bo no a lo ta le ji la de wa le wa de lifestyle ya le wa de ba ko twa de a la myo so yin ai ma da nu pyo de ma hou daw de ta cha ta ba ko yau twa de ta bo no okay a la so lo shin nu pyo de so ra ngeng ngeng daw wa lo tin tin yin le yi shi me a ta ne ne le aging ဖြစ်လာပြီဆိုလို့ရှိရင်တော့သူကအကြောင်းလေးတွေဖြစ်လာပြီးတော့နောက်တစ်ခါကျတော့ elasticity လေးတွေလည်းလျော့လာပြီးတော့ပြီးတော့ chain သွားမယ် chain လာမယ်ပေါ့ပြီးရေတက်လည်းခန်းချောက်လာတာပေါ့နော်ကြည့်လို့ရှိရင် dry တဖြည်းဖြည်းနဲ့ dry ဖြစ်လာတယ်တချို့ဆိုအထဲမှာရေကိုမဆွဲထားနိုင်တော့ဘူးပေါ့ဒီ skin ထဲမှာဟုတ်ကဲ့ကြီးလာတယ်မြတ်သူကရေတက်တွေလျော့လာတာပေါ့အသက်ကြီးလာလို့ရှိရင်ရေတက်လျော့လာတယ်လည်းရေတက်လည်းလျော့တယ်နောက်တစ်ခါကျ elastin collagen ထုတ်တာတွေလည်းလျော့လာတာပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ဟုတ်အဲ့ဒါကြောင့်အဘလို့ဆိုတော့အမတို့ဒီလေ့ကျင့်ခန်းလုပ်မယ်ဆိုလို့ရှိရင်ခန္ဓာကိုယ်အတွင်းထဲမှာတိုင်းတဲ့ဆက်ရှိတဲ့ in body ဆိုတော့သူကအသားဘလောက်ရှိလဲအရိုးဘလောက်ရှိလဲ cell mass ရှိလဲအစီဘလောက်ရှိလဲပြီးတော့သူကရေဓာတ်ပါတိုင်းတော့အဲ့ဒါကိုပြောတာလားရေဓာတ်ဆိုတာဥမာလို့အဲ့ဒီရေဓာတ်ကြောင့်ကျွန်တော် body မှာတစ်ခု body မှာရေက85ရာခိုင်နှုန်းကကျွန်တော်ရေကြည့်ပဲဒါပေမဲ့လည်းကျွန်တော်ခုနပြောတဲ့ရေအကြောင်း skin ထဲမှာရှိတဲ့ဟာပေါ့ moisture ဒီ skin cells တွေထဲမှာရှိတဲ့ဆိုပြေတဲ့ဓာတ်လေးယောလာတာအဲ့ဓာတ်တွေအဓိက collagen တို့ elastin တို့ပြီးတော့ HA ပေါ့ hyaluronic acid တို့အဲ့ဒါတွေကရေဓာတ်ကိုဆွဲရှိတယ်ပေါ့ဟုတ်ကဲ့အသက်ကြီးလာရင်အဲ့ဒါတွေကလည်းမရှိတော့ဘူးဆိုရေဓာတ်ကလည်းတဖြည်းဖြည်းနဲ့ခန့်ချောက်သွားတာအဲ့ဒါဆိုခုနကအဲ့ဒါကိုဖြစ်ဖြစ်ပေးရမှာပေါ့နော်ရှိအောင်လို့ခုနမဟုတ်ပြောတာကျတော့ the whole body မှာရှိတဲ့ whole body ရဲ့ water ဟို percentage ကိုပြောတာပေါ့နော် body water ကိုပြောတာအော် okay အဲ့ဆိုဘုနိုပြောရဲခုနနုပြိုရဲ skin ပေါ့နုပြိုရဲ skin ရဲ့အဓိက barriers ပေါ့နော်အဟန့်ထားတာကြတော့သူက aging ပေါ့ဟုတ်ပါအသက်ရွယ်အိုမင်းလာတဲ့ဟာမျိုးပေါ့ဆိုတော့အသက်ရွယ်အိုမင်းလာတွေကိုကြတော့ဘုနိုဒီနုပြိုမှုရဖို့အတွက်ဆိုရင်အိုမင်းလာတွေကိုကာကွယ်ပေးရတယ်လေဟုတ်ကဲ့အိုမင်းလာတွေကိုကာကွယ်ပေးဖို့အတွက်ကကြတော့အမြဲတမ်းနုပြိုနေတဲ့အမအနေနဲ့ဘယ်လိုမျိုးညှက်လောက်ဆောင်လဲဒီလမ်းလေးညှောက်ရပါအောင်ဘာလို့ဆိုတော့မအကြီးအမြဲတမ်းနုပြိုနေရဆိုတော့လေဟုတ်ကဲ့ပါအမနုပြိုနေတယ်လို့တော့မဟုတ်ပါဘူးအမပြောချင်တာဟိုဒီအိုမင်းရေရောခြင်းကိုအသက်နဲ့တော့မဆိုင်ဘူးပေါ့အဲကြောက်လိုက်အသက်နဲ့တော့မဆိုင်ဘူးပေါ့ဒီခန္ဓာကိုယ်ရဲ့အိုမင်းရေရောခြင်းနဲ့အသက်နဲ့ကလည်းအာတကယ်မထိမ့်သိမ့်မဲ့နေတော့ရှင်ရက်သွားနေမှာပေါ့နော်ဒါပေမဲ့လည်းကိုယ်အသက်ကဘလောက်ပဲရလာရလာကိုယ့်ရဲ့ခန္ဓာကိုယ်ကိုဥပမာဒီလူအိုမင်းရေရောစေတဲ့အရာတွေဆိုရင်အာကိုငငယ်တော့ကထွက်နေတဲ့ growth hormone ဆိုတာရှိတယ်ကိုယ်ငယ်တော့ဆိုရင်ဒါ growth hormone ကတော့သူအလိုလိုအများအားထွက်နေတော့အသားရည်လေးဆိုလဲဖောင်းဖောင်းအီအီလေးတွေညဘက်အေးဘလောက်ပြက်ပြက်တရက်လောက်အိပ်ပြီးပြန်လိုက်တာနဲ့ဖောင်းပြီးတော့သိတယ်မလားအခုအသက်ကြီးလာရင်အေးကတညတော့ပြက်လို့မရတော့ဘူးအဲပြက်လိုက်ရင်အဲ့မှာတွေးနေချောက်ပြီးတော့အဲ့မှာဟိုအိုမင်းရေရောပါပြီ10နှစ်လောက်အိုသွားဒါပေမဲ့အဲ့ဒီ10နှစ်လောက်အိုသွားတဲ့ဟာကိုတခြားပြန်အိပ်ရင်အနည်းဆုံး3-4 ရက်လောက်ပြန်ပြီးတော့ catch up ပြန်ပြီးတော့ပြန်အေးပေးမှလည်းနည်းနည်းလေး5နှစ်လောက်ပြန်လို့ပါဟုတ်ဆိုတော့ဒီလူတယောက်မှာအရေးအကြီးဆုံးကအိပ်ရေးပါပဲဒါပေမဲ့အဲ့ဒီအိပ်ရေးကိုလည်းထိမ့်ချုပ်ထားတာအမရရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ hormone တွေပဲပြန်ပြီးထိမ့်ချုပ်ထားပြန်ရောဆိုတော့အဲ့ဒီ growth hormone ကအမရအသက်ရလာတာနဲ့အမျှအသက်ကြီးလာတဲ့အမျှကိုကဘာမှမလုပ်ဖဲနေလေမလှုပ်ရှားမကြိုက်မဲနေလေပစ္စလက်ခတ်နေလေအဲ့ဒီမှာတဖြည်းဖြည်းနဲ့ဒီခန္ဓာကိုယ်ထဲမှာရှိသင့်ရှိထိုက်တဲ့နုပြိုစေတဲ့ growth hormone ဆီကယော့လာတယ်။ဟုတ်ကဲ့။ဆိုတော့ဒီ growth hormone ကိုပြန်ထွက်အောင်ဆိုရင်မတို့ဘာလုပ်လို့ရလဲဆိုတော့ exercise လုပ်လို့ရတယ်။ exercise ဆိုတဲ့အရာမှာလည်းဒီ growth hormone ပြန်ထွက်ရလောက်အောင်အထိနှလုံးခုန်တော့အမြင့်အနေကစားပေးရတယ်ဥမာ HIIT တို့ပြီးရင်ဒီ muscle building ဒီ muscle တွေကို build လုပ်ထားတဲ့ဒီ strength training တွေအမကိုရဲ့ကြောသားတွေကိုတမလာအောင်ကစားရဲကစားနေတွေ aerobic ကိုပြောတာမဟုတ်ဘူးပေါ့ဆိုတော့အမတို့ဒီအမအခုလက်ရှိapplication လေးနဲ့အသုံးပြုပြီးတော့လုပ်နေကြတဲ့လူတွေဆိုရင်တော်တော်များနေပါပြီဆိုတော့ဒီလူတွေရဲ့တလအတွင်းမှာပြောင်းလဲမှုသူက before နဲ့ after ပုံနေတင်လိုက်တဲ့အခါမှာကြည့်လိုက်တဲ့အခါမှာလူကပိန်ချင်တဲ့လူဆိုရင်ပိန်အောင်ကစားရင်ပိန်သွားတယ်။ဒါနဲ့ပြည့်အောင် muscle လေးတွေထွက်အောင်ကစားရလူဆိုရင် muscle လေးတွေထွက်လာတယ်။ဒါပေမဲ့ထူးခြားတာသူတို့ရဲ့မျက်နှာတွေကအရင်အထက်ကို10နှစ်လောက်ငယ်ငယ်သွားကြတယ်၊နှုတ်သွားကြတာ။ကျွန်တော်ဖြတ်ပြောတယ်။အဲ့ဒါ growth hormone ဟုတ်ကျွန်တော်ဆိုလဲအခု covid second wave လာတော့အိမ်မှာနှစ်လနေပါတော့နေလိုက်ရတယ်လေ။ဟုတ်ကဲ့။အဲ့ဒီအချိန်မှာဆိုအလုပ်ကမလုပ်ရအောင်ပုံမှန်ဆိုကျွန်တော်ပုံမှန်အလုပ်လုပ်နေကြ gym ဆော့နေကြ very active ဖြစ်တဲ့လူတွေ။ဟုတ်ကဲ့။အိမ်မှာပဲ green ပေါ်မှာပဲနေလိုက်အပြင်ထွက်မဟုတ်စားလိုက်အလုပ်ရှားနေတော့ရှားနေတယ်ပြီးတော့အဲ့ဒီတကြားတွေစားပြစ်တယ်ဟလား sugar stress ကလည်းအလုပ်မလုပ်ရအောင်ဆိုတော့ကိုမိခိုးနေတဲ့ဝန်ထမ်းတွေရှိရတခြားကိစ္စတွေအများကြီးပဲအဲ stress တွေအများကြီးလေတကယ်
นั่นล่ะด้วยมาตลอดโอ้ตัวจนต้องไม่ไอ้สตรีสพี่เด็กเข้ามาเลยทั้งเด็กคอร์ติซอลดิฉันไหมดีอาร์เรียรู้เลยโอ้แม่ยิ่งยอดสีดาวเนาะทำไมโอ้ตัวเราไม่เที่ยวสิเที่ยวจ้าบุญอะไรเราไม่ก็สตรีสไม่ได้รีบจิกัสดีทั่วแล้วโอเคทั้งหมดอ่ะโอ้ตัวเราแบบเบาๆเราเปลี่ยนเร็วนะตลาดสีตัวเองโอเคอ่ะแล้วแอคทีฟไลฟ์สไตล์จนเราเปลี่ยนตัวเลยส่วนเจียนเปลี่ยนโซ่เลยแล้วเปลี่ยนเร็วอ่ะเองเนี่ยมันไม่ยากหรอกเ
ဟုတ်တယ်ဟိုဟိုစတက်စ်ကလူကိုဟိုတကယ်လုံးဝအမင်းရောစေဟိုလူလည်းမျက်နှာလေးလဲကျဘာမှလည်းမလုပ်ချင်တော့ဘူးဗောနော်စတက်စ်ကတော့ကိုယ်ရဲ့ဒီဟိုနျူပျော်စေတဲ့ဟော်မုန်းတွေထွက်ဖို့ရဲ့ဆိုရင်အမပထမဆုံးအနေနဲ့ဒီ growth hormone အရေးကြီးတယ်ဗောနော်ဒုတိယကဒီခန္ဓာကိုယ်ရဲ့မှာလိုအပ်နေတဲ့ဒီကောင်းတဲ့ဘက်တီးရီးယားတွေကအမတို့အခုချိန်ကျတော့ဘလောက်ပဲအစားစားစား အရင်ကလိုမျိုးပြန်ပြီးတော့ဟိုဘိုက်ထဲမှာဥမာဥအတက်ဆိုရင်ဥတက်အဓိကရည်ရွယ်ချက်ကဒီဘိုက်ထဲမှာအချင်ဖောက်ပြီးတော့လိုအပ်တဲ့ဘက်တီးရီးယားတွေကိုတပ်ပစ်တဲ့သေသွားစေတဲ့အစားအသောက်တွေဖြစ်နေတဲ့အတွက်ခန္ဓာကိုယ်ထဲမှာလိုအပ်တဲ့ဘက်တီးရီးယားကိုပြန်ဖြည့်ပေးရတယ်ဥပမာမအားတို့ဒင်ဂျင်စားတယ်ဆိုရင်ဒင်ဂျင်ထဲမှာပါတဲ့ပိုးတွေကကိုယ်အတွက်ခန္ဓာကိုယ်အတွက်ကောင်း
Kambucha, wah, sata tau cina tu, nenek betau awal. Nampai mah, kena isi tu awi soi, siju tu le tu awak kau ni. Biro kena guna mah si le, lu umi ni yang si le, terjahari ale. Ek kambucha ni mah pare bacterial ni dia, sah biro puar aso. Kau lu tu le kau ni, malu ada yari le cembi le. Uma cimba tu kimchi tu baru dia yari sah le, di bacterial ni pare sah tau yang naik. Cimpau tar apa? Kambucha le, cimpau tar. Kamu le, lu tablet ni dia boh. Tu curi jauh capsule ni ni bacteria benda billion bawa pare so biro yang ni yari si le, dah ni sah bi boh. Dah tu dia ye jisam bi, ye ya. Aye, ni aku tahu dek si, bukan? Si ni malay di Myanmar ni dua tahun ni di Thandar, luo, ajo mampu we ni, popiro, ane Myanmar si dek Thandar bama suar dek. Jiu le, aku tahu dek jiu Myanmar ni di caca sisi biro quality ye kau kau tahu ba, biro, nauta luo nubiu si dek, aye ciri dek caca, maru tak jila ni Myanmar, kongbau dari di kesaharari ajo lah, so. Di kena aku masih dia jugo, maru vibration mabiru, uma sound bicara aru, nanti thora kana jauh dah kona, di yari malu dah jare kama jua osteoblast re, jugo, lu ya kena gua pisem, ni ada sih ni, so di osteoclast sura jaro juri pisem dua re, di cell oh demi apa, bi osteoblast re jau kuri dige kongbau lu sama tualar re, hormon demi apa, so di osteoblast kama jugo di sound biru. เปลี่ยนไปแล้วหัวเราไปแล้วอยู่ว่าโอ้ที่เต็งตัวอะไรเข้ามาใจป๊อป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 จุดไปแล้วอยู่จู่ๆเราที่คะแนนที่ไรด้านเนี่ยอยู่จู่ตัวอะไรเราไปรู้จักบุมาบ่อยู่บ่อยเลยว่าส่วนอะไรอย่างนี้มันเพียงกว่าขณะกูเปลี่ยนไปแล้วเต็งเต็งไปเลยอะไรคงเป้าที่การเสียชีวิตกันที่ออสเตรเลียก็อยู่ที่สาวอย่างนี้พบเห็นตัวบาดด้วยบาดยี่จีเลยสุดหรอขณะกูมาชีวิตอุมามันยังในเปลี่ยนกลางเลยที่นู่นเปลี่ยนฮอร์โมนในทั่วโลกเลยเนี่ย มันยังก้าวหน้ากูแต่จีนพี่ลาเรียรีเปลี่ยนไปแล้วเปลี่ยนไปแล้วสู้อยู่ตัวอุมาเมตาลาเรตจีลาคืออสติโอบลาสเปลี่ยนทรายองค์กระซาบีส่วนยูเลตามาลาเมมันยังเลยก้าวเมปีนูบิโอซีเรดีขณะกูเริ่มมาลุ่ยเดออายจีเอฟส์ร์อินซูลินไลก์กรุ๊ปฮอร์โมนที่ฮาริวาเปลี่ยนทรายเตะด้วยก้าวหน้าเมบาริชิโอมเลยไอ้ยูเรมฮอลด์ว่าลูเปลี่ยนไปแล้วนูบิโอซีเร อ่ะสุดเจ้ามาบุตรก็จะรอตายเลยเป็นนุบิวตัวก็จะตายเลยที่ฮอร์โมนเนี่ยตลอดเช้าเลยสุดรอเอ็กโพเย่จีลิจิงานลูโพเย่เอ็กซ์ไซส์ลูโพเย่คอมโบเย่ปีรอเอเยว่าเอาเอ็กโพเย่โปรไบโอติกซาโบเย่ชีโอโกตาวเตจีเนี่ยสาตาโกตันเชนเนี่ยยาหรือเนื้อหนังกว่าเทมิซานายเมื่อสุดขณะกูมาลูอัดเดอ ฮอร์โมนสิ่งทั้งนี้มาว่าไหมเออปีนั้นเอาแต่ยี่ดีกว่ายี่จีจงติดเชื้อก็จะเราสมมาเปล่าไหมกูเนี่ยกายนี่เลยเต้นโตเลยสกินแคร์ที่ชาลีช่วยบีโตมาโอเคอุมาโฮตุ้มยาต้องลงไล่ต้องเนสรามยูเทสัยกูจะคู่กูจอนยาดูแลลีลาพับอ่ะที่ลูกเชนบารีบาจูริชิเลยกูเนี่ยกายนิมลากูตายเนี่ยกายนิมลาดารุสันต้องจีบีมากายนี่เยสุมาต้องมาลุมาโร จนเราอะไรจนเราลงมาเท่ากันเลยจนเราลอเรียลดีรีไวเดอร์ลิฟต์ก็ต้องน่าสนงานนี้มีบาลาสิจนเราดิลูทอล์กดีเลย
ပြောဘူးတယ်ရှေ့မှာလေမားနေတော့ပြောဘူးတယ်ဟုတ်တယ်ဟုတ်တယ်အဲ့မှာအဲ့ကလေးကကျွန်တော်အသုံးတာဟိုဘရန်ကိုလည်းသဘောကျတယ်ပြီးတော့ကိုယ်နဲ့သုံးတဲ့အခါမှာလည်းတကယ်တမ်းလက်တွေ့ကျတယ်ရစက်ကိုကျွန်တော်ရတယ်ဒီအိုင်လင်းလဲလို့ရှင်လीဟုတ်ကဲ့လေစာတွေကကျွန်တော်အဲ့တော့တခါတည်းကျရင်ဘယ်လိုပြောလဲတခြားဘရန်ကိုပြောင်းပြီးတုံးလိုက်သေးတယ်ဟုတ်ကိုကိုစကင်းနဲ့များအစင်ပြေလောက်ပါအာနှစ်ပတ်လောက်ပဲအလုံးအစင်မပြေအဲ့နဲ့ဝယ်ထားတာမှန်တယ်များအကုန်လုံးအဲ့တိုင်းထားနောက်ဆုံး L'Oreal ကိုပဲတုံးတာအခုလက်ရှိတာဟိုတနေ့ရတော့မှကျွန်တော်စီတီမတ်ကဝယ်လာတယ်ဟုတ်ကဲ့လေစာတွေကတုံးလိုက်တာလေစာနဲ့ပို့ထရိုပဲအဲ့ကိုနော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့လေစာလေစာနဲ့ပြီးတော့ပေါ့နော်ပြောင်းတယ်ဟုတ်ကဲ့ပြောင်းထားတာဒီအပရီလလိုက်တာပေါ့နော်ဖော်မြူလာအစားအပရီလလိုက်တယ်ဒီကဖက်ကေ့ချင်းလည်းပြောင်းလိုက်တာပေါ့နော်ဟုတ်ကဲ့ရှင်ဟုတ် ဆိုတော့ကျွန်တော်မဘုတ်ပြောသွားသလိုပေါ့เนาะဘုတ်ကတော့သူ့ရဲ့ aspect ကနေကြည့်ပြီးပြောတယ်ကျွန်တော်ကျတော့ဟိုတကယ်တမ်းနုပြို့ဖို့ဆိုတာဟို aging မဖြစ်အောင်ကာကွယ်ရမယ်လို့ကျွန်တော်ကတော့ယုံကြည်ထားတယ်ပေါ့เนาะဘယ်လို aging ဖြစ်တဲ့ဟာတွေတကယ်ဟို factor တွေကဘာတွေလဲပေါ့ဥပမာနေအောင်ကြီးကတော့ပထမပထမဆုံးပါနေအောင်ကြီးနေအောင်ကြီးဟုတ်တယ်နေအောင်ကြီးကြောက်မယ်ကျွန်တော်တို့အသားရေရောကိုပြော
cycle ซี้อ่ะเลยพี่နေလေအကုန်လုံးထိရဟုတ်တယ်တနေ့တုန်းတနေ့လုံးအပြင်မှာပဲအလုပ်လုပ်ရတယ်လူမျိုးရှိမှာပေါ့နော်ရန်ကုန်မှာကျတော့ကျွန်တော်ဆိုဟိုအခန်းထဲမှာပဲလုပ်လုပ်ရတယ်နေအောင်ကြည့်ထိတဲ့ဟာအရန်ကိုနေတယ်ပေါ့အဲ့လိုလူတွေကိုအသက်30ကျော်ကြည့်လိုက်လို့ရှင်နေရလူတွေဆိုရင်ပို့ပြီးတော့အိုနေရလို့ကျွန်တော် aging ကအဆိုင်ရပုံများအဓိကသည် UV light ကခန္ဓာကိုယ်ရဲ့ဒီရေပြားပေါ် cells တွေကိုတို့ကလုံးဝ aging ဘက်ကိုဖြစ်အောင်ကိုတို့ကဖြတ်စည်းပလိုက်တာပေါ့နော်အဲ့တော့အဲ့ဒါတွေဆိုရင်ကျွန်တော် UV cream sunscreen နဲ့လင်းရမယ်အဲ့တော့နေမှာအဲ့တော့ကျွန်တော်တို့နေမှာတော်တော်များဟိုမျိုးသမီးတွေဆိုရင်တနခါအများကြီးအုံလိုက်တယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဒါလည်း barrier တစ်ခုဒီမှာဆောင်းကားတဲ့ကားတဲ့အနေနဲ့ပေါ့ငါဘုန်းတို့ပြီးခဲ့တဲ့ဓမ္မကကိုစားလုပ်ထားတာရှင်ဟုတ်ကဲ့ပြပြရတာဟုတ်အဲ့တော့အဓိက UV light ကိုနေအောင်ကြီးကိုကာကွယ်မယ်ဆိုရင်ကိုယ့်အသက်ကလည်းအရင် aging ကိုမရောက်တော့ဘူးပေါ့နော်မအိုတာတော့မဟုတ်နည်းနည်းနဲ့တစ်နေ့နဲ့တစ်နေ့ကတော့အနည်းငယ်ကတော့ aging process ကတော့နေတိုင်းကိုရှိတယ်ဒါပေမဲ့ကျွန်တော်အဲ့ဒါကိုပို့ပြီးမဖြစ်သွားအောင်တက်ရားတလောက်တက်တဲ့သဘောမျိုးပေါ့နော်အဲ့တော့အဲ့ဒါဒီကျွန်တော် main ကျွန်တော်တကယ်တမ်းအဲ့ဒါ UV light ကိုတော့ဟိုကာကွယ်စေချင်တယ်ပေါ့နော်တကယ်ပြင်အောင်ချက်နေတော့ဆက်တယ်အရေးကြီးဆုံးပေါ့ UV light ကိုတော့ကာကွယ်ရမယ် aging မဖြစ်အောင်လို့နေတိုင်းလူတိုင်းကအပြင်ကိုနေတိုင်းထွက်နေတာပဲဒါပေမဲ့အဲ့ဒါကိုသတိမထားမိဘူးဒါကကျွန်တော် aging တစ်ခုအတွက်ကိုပဲပြောရအောင်တကယ်တမ်းနောက်ဆက်တွဲ UV light ကနေဖြစ်တဲ့တင်းတိတ်တွေမှဲကြောက်တွေဒီရောင်ချဲတတ်တွေအဲ့ဒါမျိုးတွေအများကြီးပြဿနာတွေရှိနိုင်တယ်အဲ့တော့အဲ့ဒါတွေမဖြစ်အောင်ဘယ်ရွယ်ကလိမ့်ရမယ်လို့ကျွန်တော်မဆိုလို့ကိုစပြီး skin care ကိုထိမ့်သိမ်းခြင်းနဲ့အရွယ်ကနေစပြီးတော့ကျွန်တော်ထိမ့်သိမ်းလို့ရအသက်30မှာထိမ့်သိမ်းရင်30ရုပ်ပဲကျန်တော့မှာ30ကနေပြီးတော့40မှာလှုပ်ချင်တယ်ဆိုရင်40ရုပ်ပဲကျန်တော့မှာအဲကျွန်တော်ဆိုကျွန်တော်မှတ်မှတ်ရ16နဲ့18လောက်ထဲအဲ့လိုမျိုး toner တို့ cream တို့လိမ့်နေအဲတုန်းကတော့တေချာမသိဘူးပေါ့နော်ဒါပေမဲ့လုံးဝမလိမ့်မဲ့နဲ့တော့မနေဘူးအနေချင်းတော့လိမ့်တော့မှာဒါပေမဲ့ဆိုလိုချင်တာတကယ်နုပြိုခြင်းနဲ့လူဆိုရင်တော့ဒီလိုမျိုးအချက်တွေကိုတေချာခရုစရမှာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့အခုအဲ့ဒါဆိုလို့ရှိရင်ဘွန်းတို့ promotion လေးလည်းတစ်ချက်ပြပြလိုက်ပါမယ်เนาะခုနကလည်းပထမဆုံးမှကြာ promotion လေးပဲပြပြရဲဆို promotion ကတော့ဒီနေ့ဒီ customer တွေအတွက်ပေါ့เนาะဒီ triple action revitalift triple action ရဲ့ day နဲ့ night နဲ့ဝယ်တယ်ဆိုလို့ရှိရင်revitalift တွေက crystal essence 65 ml 1600ကိုလက်ဆောင်ပေးသွားမှာဖြစ်ပါတယ်ဒါအပြင်မှာ3000နဲ့အထက်ဝယ်ယူသူတွေကိုလည်း free delivery ပေးသွားမှာဖြစ်ပါတယ်ရှင်โอเค horario ကိုတော့ဒီ comment မှာ link လေးတွေနှစ်ခုချပေးထားပါတယ်နှစ်ခုလေးကမှာ www.lasso.com.mm ကို register လုပ်တယ်ဆိုလို့ရှိရင်အယောက်100ကို give away လေးတွေပေးတော့မှာဖြစ်ပါတယ်ဒါအပြင်မှာအခု like လေးကိုလည်း like and share လုပ်ပေးတဲ့အထက်မှာ900ကိုရေးချက်ပြီး give away triple action day cream လေးပေးတော့မှာဖြစ်ပါတယ်ရှင်ဒါကြောင့် like and share လေးလုပ်ပေးဖို့ပြင်ရဖိတ်ခေါ်ပါတယ်ရှင်โอเคဟုတ်အဲ့ဒါဆိုလို့ရှိရင်ပေါ့เนาะအခုပေါ့ဟိုပါပေါ့
จำมาเลยตายเหตุด้วยสุดเลยใช่ไหมคุณน้าเนี่ยลงบ่เนาะมาอ๋อกูเอาเปลือกตายหาสุดเลยใช่ไหมแต่แกกูเฮลท์ดีสกินพี่อาเมย์บ่เนาะนุ่งสารนุ่งเปลือกสกินส่วนเฮลท์ดีสกินพี่อาเมย์เอ้ยว่าเอ้ยอาเมย์ว่ารู้สึกเอ้ยว่ามันเนี่ยที่จะไอ้เสื้อตัวมันแล้วมันเซอร์สตี้อะปูเปลือกเนาะก้าวโมเนี่ยเนี่ยไปไอ้ลูกเชนเลยเซอร์สตี้เนี่ยซาปูเปลือกปล่อยลูกเนาะตีอาเมย์บ่เนาะแล้วทุกคนจะยิ้มยิ้มหน้าตาอาเมย์ไ
the tips lady let us have a bit of it. Okay, ba. Ama ane ne workout tips di akong long ah. Ama thau thar application ne ma the thar bi da phet le. So aro application ko ba nyon lai lo ya la. Ma ne ne kuna ba blu myo lout thar le so ama shin pya bi lo ya de. Di ama ye di fitness application le yo download lo lai me so yin lo pi da ne ko ye lu tiao ne tiao ne ya lo at chat chin ya ma du. Wait chin le ma du, atat ywe chin le ma du, cha ne ma so ra le ma du de lo. เดี๋ยวเนี่ยเตียวเนี่ยอเมียราเอ็กซ์ไซส์ลงนี่แหละหลูอ่ะลงနိုင်เนี่ยปုံจีนเนี่ยตะคามาไม่ลงพูได้หลูดีนี่มาปฐมสงสารลงมั้ยဆိုแล้วไม่ดูสออะไรไอ้ตัวโกมารัวดิแอปพลิเคชันนี้เนี่ยเตชะตั่วเฉ็ดปิ๊ดแล้วหลูเตียวมาหลูอัดแต่ตะนี่ตัวหลุช้าหมู่โกมารัวตะคาเรหัวอัลกอริทึมเนี่ยเฉ็ดหลัวหลุทาไปได้ป่ะเนาะอะแล้วปฐมสงอุนี่เนี่ยโกเนี่ยอัตแอะเวทปิ๊ดแล้วบลาวที่เอ็กซ์ไซส์ลงနိုင်เลยဆ
ဆိုတော့အဲ့လိုလုပ်တိုင်းလဲလိုက်လုပ်တဲ့လူတို့အကျိုးရှိချက်မှရှိမှာဒါဖြစ်လို့လဲဆိုတော့အမဒီနေ့ဒီအချိန်မှာလုပ်နေရတဲ့ ပြီးရင်လိုအပ်တဲ့အစားအသောက်တွေကိုမတို့ဒီ group လေးနဲ့ဖွင့်ပြီးတော့ဟိုအကြံပေးတဲ့အိုက်တမ်မှာဆရာဝန်တွေလည်းရှိတယ်အာမေကပ်အာတစ်စ်တွေလည်းရှိတယ်ဒီစကင်ကဲနဲ့ပတ်သက်ပြီးတော့အကြံပေးတဲ့ဆရာဝန်တွေရှိသလိုအာအစားအသောက်နဲ့ပတ်သက်တဲ့ นูทริชั่นเสียวันนี้ရှိတယ်ဆိုတော့ဒီเสียวันนี้အကြံပေးချက်တွေနဲ့ကိုယ့်ရဲ့အာနေတနေ့တူလာလုပ်နေတဲ့ confidence day ပြီးတော့ဓာတ်ပုံမှာရိုက်တဲ့ခါကျရင်ပဲပေးတာစာမတူတော့ဘူးဘီဖိုးနဲ့အာဖတာမှာပုံမှန်ပါတယ်ဆိုပြီးတော့ကိုယ့်ကိုယ်ယုံကြည်မှုပြေလာတယ်ပြီးတော့လူတွေကိုပို့ပြီးတော့ရင်ဆိုင်ရဲလာတယ်သိတယ်မလားအားရင်ရှိရှိနဲ့ဆိုတော့ဒီအရာတွေမြင်ရတဲ့အခါမှာအမအရန်ဝမ်းတာတယ်ဒါကြောင့်မို့လို့လဲတက်နိုင်တဲ့လောက်တော့ဒီ app ကိုလည်းထပ်ထပ်ထပ်ခါထပ်ခါနဲ့ပို့ပြီးတော့ကောင်းမွန်လာအောင်
อันนี้ก็ว่าเราลุยเอาซีซั่นบีท่าเลยบอกเอ้าเรามาเตรียมชิ้นเสียลุอาจจะกูมารัวตีชาพีบีไหนมาอู้สุดรอเวิร์กอัพทิปก็รอชิ้นเสียลีบาตันนี้กูกูชิดจะไหมตันนี้อันนี้ส่วนมินิเนสเซียนในไหนเวลาเอาเชิงบีไหนไหมพี่รอเดี๋ยวเราเนี่ยจริงๆเลยใช่ไหมเราชิ้นใจใช่ไหมส่วนลุชิ่งแอปพลิเคชันนี้เนี่ยทางลุสไลน์เนี่ย กูบลูทิ้งได้ยามเลยบลูเชียมเลยบลูมิวเอ็กซ์ไซส์ได้ลงยามเลยซาตับอะไรก็งงว่าจำไม่ได้ดีเนี่ยหลังๆเลยพัลลุยาเลยพี่รอจะเกี่ยวว่าลูกแม่โซลูชันจะเล่ามาต้องทำแบบนี้อะไรที่แอปพลิเคชันเลยอะส่วนนั้นล่าสุดเองอาดาวตอนนี้ส่วนนักเอ็มเมมเบอร์คือส่วนเช่าตั้งจอยอยู่มารูกรุ๊ปเทมาไอเทมาตอนนี้ดูว่าเชื่อใจเราบ่เนาะ ฮาร์ดินีบาเอ็กซ์ไซส์ได้เลยไม่ดีเจ้าหน้าที่เอาด้วยมาเว้ยมารูเพื่อนไรด้ะแล้วเราแชร์ลันช์ลีรีลงไปเลยแชร์ลันช์ลีรีมาเลยบีฟอร์แอนด์อัฟเตอร์ปงเนาะใช่บีเตียร์เราบอกปีลูกเชนสูบไปเลยไอเทมอะไรสิจูบยาวไปรอเด็กเขาคานาโกยาวเลยตัวเรารู้ทั้งคือส่วนเช่าทั้งจอเราใช่บีมารูที่ดับปงนี่เนี่ยมีเนี่ยเราบอกเนาะที่ต้องลีลาด้วยมาเปียงเลยตัวเรารู้เช่าตอนเนี่ยนี่เช่าทั้งจอ เช่าตอนเราเมมเบอร์บอกทั้งจีเนี่ยลุยเลสีเลยเราถ้าผมมาเจอเราไม่รู้ปลับยังเลยตัววิเลสเลยมันยิ่งอะไรลุยเลยมีอะไรเราใช่ไหมบอกถ้าพี่แม่ถ้าผมปีตลอดมีอะไรตลอดส่วนเนาะคือดีต้องลีลาด้วยมาตัวเจ้าเสียมาเลยเลยปาร์เลย
เออမျိုးစုံပါပဲဟုတ်ကဲ့အများပြင်တော့မိမာတွေပေါ့เนาะအမျိုးသားတွေလည်းပါပါတယ်အသက်ဒီ70နှစ်ကျော်ကလေးအရွယ်ကနေပြီးတော့60ကျော်အထိရှိတယ်ပြောင်းလဲသွားတဲ့လူတွေတဲ့ပါဟုတ်ကဲ့ပါဆိုတော့ဝက်ကောက်တစ်ဆိုလို့ရှင်တော့မှာဒီဖစ်နက်အပလီကေးရှင်းလေးကိုပဲဒေါင်းလုဒ်လုပ်ပါအိုင်ထဲမှာလိုအပ်တဲ့ဒီ article တွေအလကားအခမဲ့ဖတ်လို့ရပါတယ်တယောက်နဲ့တယောက်နဲ့လည်းမျှဝေပေးပါအထူးသဖြင့်လူကြီးတွေပေါ့เนาะအိမ်ထဲမှာနေပြီးတော့အိမ်ထဲကအင်ဂျင်ထွက်ဆရာမလို့ เออดีกว่ายืนเยอะจักก็จ้ํามาเองเนี่ยอธิปัญญาเนี่ยปัดตัดลายตะเนียได้มาตะสุตะซีได้เนี่ยซีแล้วไม่จีเว้ยเนี่ยดีจ้ํามาเองอย่าอกลงตะเนียได้เนี่ยปี้ตัวมาเนียเลยหลุเปล่าอย่างยาบาได้ดีฟิตเนสก็ถ้าทุกคนก็จ้ะเราบ่ป่วนก็หัวบ่เนาะเอจิ้งผิดเลยဆိုလို့ရှင်လဲတစ်ချက်လေးဟိုဥစားဟာပေါ့ချို့ကကြောင့်เอจิ้งอ่ะဘာလို့ဖြစ်တာလဲဆိုတဲ့ဟာမျိုးတွေရှိတယ်ပေါ့เนาะ ပြပြကြပါတယ်အဲ့ဒါကတော့ဘလို့ဒီမျက်နာရယ်လေဖင်းရတဝိုက်မှာပေါ့เนาะမျက်နာလေဖင်းတဝိုက်ဆိုလို့ရှင်ပို့လို့ရှင်းနေရပေါ့ရှင်းနေရမှာဆိုအဓိကတိတာတယ်ဆိုရင်ဆက်စကြင်ဆိုလို့ရှင်ပို့လို့ရှင်းနေရပေါ့ရှင်းနေရမှာဆိုအဓိကတိတာတယ်ဆိုရင်ဆက်စကြင်အေးချင်းဖြစ်လာပြီဆိုလို့ရှင်အသက်နဲ့တော့မဆိုင်ဘူးပေါ့เนาะသူကငငယ်လေးနဲ့အေးချင်းဖြစ်တတ်တယ်ကိုပြောသလိုမျိုးပဲ UV ထိပြီးတော့လဲသူကလည်းအေးချင်းဖြစ်တတ်တယ်ဆိုတော့လေဆက်စကြင်ဆိုလို့ရှင်နှစ်ဖူးမှာဆိုရင်အရေးကြောင်းတွေစဖြစ်လာမယ်ပြီးတော့ရင်တချို့ဆိုလို့ရှင်ဒီမျက်ခုံးနှစ်ခုရဲ့ကြားထဲမှာဆိုအကြောင်းလေးတွေဖြစ်တယ်နောက်မျက်လုံးတွေဆိုလို့ရှင်လည်းဒီဘဝနေပြီးတော့ ဒီအပေါ်ကနေတွဲကြလာတာရှိရယ်ပြီးွားရင်မျက်နာပေါ့ခုနပြောတဲ့ဟိုဒီမျက်နာဆိုလို့ရှင်ဒီပစုံလေးအောက်ကိုကြာလာတာဆက်ကင်းတွဲကြလာတာလေးရှိရယ်ပြီးနောက်တစ်ခုက UD ပဲမှာဆိုလို့ရှင်ဒီအောက်ကမေးယိုးအောက်ကဒီအသားလေးတွေဆိုဆိုလို့ရှင်တွဲလာတာလို့နောက်လေဘေးမှာအရစ်ကလေးအဲ့လိုမျိုးပေါ့ဖြစ်လာတာဆိုဒါတွေကအေဂျင်ဆိုင်းနေပေါ့နော်အေဂျင်ဆိုင်းနေဆိုလို့ရှင်ကိုမမျက်နာမှာဘာတွေဖြစ်နေလဲဆိုတော့အေဂျင်ဆိုင်းနေကိုကြည့်ပြီးွားတဲ့ခါကျရင်ဘောနော်ကိုဘယ်လိုမျိုးခဲလောက်ရမယ်ခုနပြောသလိုမျိုးပဲအေးဝဝအေးရမယ်ပြီးွားရင် elastic collagen ကောင်းအောင်အတွက်ကိုဟိုဝေါ့ကောက်တွေလောက်ရမယ်ပြီးတော့စကင်ခဲကိုတိချလောက်ရမယ်အဲ့လိုအချက်လေးတွေတော့ဟိုလုပ်ပေးရမယ်ပေါ့နော်ဆိုတော့အခုအေဂျင်ကြောင့်ပဲဆက်ပြောရင်းနဲ့အခုဆုံးကတော့တစ်ချက် medicine လာအခုဆုံးကတော့ကျတော့ဘောနော်ဒီအဲ့ဆက်တစ်မှာဆိုတဲ့အတွက်ကြောင့်မဟုတ်လို့ပေါ့နော်ဒီအေဂျင်နဲ့ပတ်သက်တဲ့ training ကတော့အေဂျင်အတွက်ဆိုကျွန်တော်တို့စီမှာဖေရှယ်ထရီတ်မန့်တွေလုပ်ပေးလို့ရပါဘောနော်ဟုတ်ကဲ့ဆီရမ်ထည့်ပေးတာပြီးအန်တီအေဂျင်အတွက်ကောင်းတဲ့ vitamin C ဒါမျိုးတွေပေါ့เนาะပြီးရင်အခုလည်းတော်တော်များသိတဲ့ high food ပေါ့เนาะ high food မျက်နှာကိုတင်းကျင်းအောင်လုပ်ပေးတာပေါ့အဲ့လိုစက်တင်နေလောက်တာတော့အခုလည်းရှိရတော့ trendy ဖြစ်နေတာဗီတာမင်စီကြတော့ဟိုဥစားဘယ်လိုမျိုးလုပ်တာလဲအဲကျွန်တော်ဗီတာမင်စီစီရမ်ကိုအသားထဲကို ဝင်သွားအောင်လို့ဆက်နဲ့ထိုးထည့်ပေးတာပေါ့အဲ့လက်ထရစ်ကလီယာစစ်ပါတယ်ပေါ့အမအသေးတလောက်ကဟိုကိုသေးတလောက်ပြောတာပေါ့เนาะဗီတာမင်စီကသူကအသားအရေဖြူဖို့ရယ်ပြီးတော့ အဲ့လိုအပေါ်ယံအလှလေးကိုနည်းနည်းလေးမလိုအပ်တဲ့ဆဲလ်လေးတွေစားသွားဖို့အတွက်သုံးတယ်လို့ပဲသိထားတာဒီကေအေဂျင်းအတွက်သူကအတွင်းထဲထင်ဘာဘယ်လိုမျိုးအကျိုးသက်ရောက်မှုရှိလဲအဓိကအန်တီအောက်ဆီဒန့်လေဗယ်စထရောင်းအန်တီအောက်ဆီဒန့်ပဲအဲ့တော့အန်တီအောက်ဆီဒန့်ဆိုတော့ကျွန်တော်ခုနပြောသလိုပဲခန္ဓာကိုယ်မှာဇီဝကာမဖြစ်စင်တဲ့အချိန်နဲ့မြဖြစ်တယ်အဲ့လိုဖြစ်နေချိန်မှာဟို ဖရီရက်ဒီကယ်လို့ခေါ်တဲ့ဟိုပါပေါ့နော်အမှအကျဉ်းချံလေးထွက်လာအဲ့ဒါလေးတွေကသူ့ဘာသူခန္ဓာကိုယ်မှာနေရင်းနဲ့အဲ့ဒါလေးတွေက ဒီအောက်ဆီဒေးရှင်းပရိုဆက်ကိုကျွန်တော်တို့တမကောင်းအောင်အိုမင်းရောတာလဲရှိမယ်တခြားပရိုဆက်တခြားဖြစ်တဲ့ဟာရှိအောင်အဲ့ဒါကိုအကြောင်းမို့လို့ကျွန်တော်အန်တီအောက်ဆီဒန့်လို့ခေါ်တာဒီအောက်ဆီဒေးရှင်းပရိုဆက်ကိုတန့်ပေးရပေါ့နော်အိုက်ပစ္စည်းတွေကဗီတာမင်စီအလွယ်ကူဆုံးအောင်ကျွန်တော်ဗီတာမင်စီပဲအဲ့တော့ကျွန်တော်မများလဲအစားတောက်ထဲမှာလဲအကုန်လုံးမိဘပါနေရပဲအဲ့ချင်းနဲ့ရတာဖြစ
တို့ L'Oreal ထဲမှာလေ vitamin C ကအခု triple action ထဲမှာပါတယ်လေအဲ့တော့ဒီမှာကြားလို့ရှိရင်ပြောတာ pure vitamin C ပေါ့နော် pure vitamin C ပါဝင်နေရှင်ဟုတ်ကဲ့ဟုတ်အဲ့တော့အဲ့ဒါဒီအဓိက aging အတွက်ကို antioxidant action နဲ့သူကလုပ်ပေးတာအဲ့တော့ cell တွေခန္ဓာကိုယ်ရဲ့ဝင်သွားရင်ပြီးတော့နောက်ထပ်ကောင်းတာ immune system ကောင်းတယ်အခု covid မှာဆိုတော့အကုန်လုံး prevention နဲ့ vitamin C တောက်အောင်မယ်ဒါ
good immune system account vitamin C ye anitine so amyai ba le cha cells de twa le kaung lo shi da bo no a ra bi chuno ra naw tuk vitamin A ya le lu ri ya taim ma ti u bo no vitamin A no hoke a ra adika chuno byo chin da vitamin so le adeipwe o le chuno nen nen li byo pya chin vitamin so vital so ra ho atat shin bo twa lo at daw bo no vital sign vital so a ra di vitamin ni so ra khana ko twa ko ho atat shin bo lo at de PCD, no other area by letters A, B, C, D, E, K. I mean, I see. Or I tell Mama, vitamin D to cool where can I go at two a low low, top in night, and a banner letter, you know, sand like neon jig, that's a seminal loss away. Neon jig can light us, vitamin D. I want to connect a neon can aging, put on neon, but that's all. That's all. How far let's ask me, maybe on the young male trouble. But you can't be around low, Uma, go put my one in it. Nearly many lao yare, so these vitamin D people are at the yaw map shed out. As a general vitamin D, go to a pin lady, ye lao man, your side, every chase of neon and tea. Yeah, we are lower than a mall and nearly well lower than us. Okay, yeah. Our vitamin to cool where general Sadia Malo, Kanagwani, Toka, Jeneha, A, B, C, E, K, Araikonwa, no Sabusa, a piano, you would draw Akonia, Arari's law. ဒီစာအသားတောင်မကောင်းတဲ့ဟာတခြားယောဂါတွေရှိတယ်ဆိုဒီဟာတွေအကုန်လုံးဒက်ဖီရှင်စီဖြစ်သွားတာပေါ့နော်ဖြစ်တယ်ဆိုရင်သူ့အတွက်ယောဂါလက္ခဏာတွေပြလာမယ်အဲ့ဒါဆိုကိုယ်ကအဲ့ဗီတာမင် A ဟုတ်တယ်ဘုနိုဒီမှာဆိုလို့ရှိရင်ထရစ်ပယ်အက်ရှင်မှာဆိုလို့ရှိရင်ပရိုဒက်တနောပေါ့နော်ပရိုဒက်တနောရေနောက်တစ်ခုကကျွန်တော်ပြောတဲ့ဗီတာမင်စီပေါ့နော်ဗီတာမင်စီပျူအဖ်ဗီတာမင်စီပါတယ်နောက်ပြီးတော့ဟိုင်လူရိုနစ်အက်ဆစ်ပေါ့နော်ဒီရေဓာတ်ကိုအဓိကဖြည့်ပေးတဲ့ဟာရေဓာတ်ကိုအဓိကတုံ့လောင်ပေးတဲ့ဓာတ်ပေါ့နော်သူရဲ့ဟာရိုနစ်အက်ဆစ်ပေါ့အဲ့ဒါလည်းမေးမ
ဖြစ်တော့သူကအဲ့ဒါဗီတာမင်ပါတယ်ဆိုရင်အဲ့ renewal လက်ကောင်းတယ်အဲ့တော့မြေမြန်အသားရပုံနှုတ်သွားမဲ့ wrinkles လက်တက်တာပြီးတော့သူက antioxidant action လက်ရှိတယ်အော်ဒါဗီတာမင်အဲ့တော့အေးရောအန်တီအောက်ဆီဒန့်ပါပြီဆိုတော့အိုမင်းရောမှုကာကွယ်ကာကွယ်ပြီးဒါပြင်သွားကန်ဆာကိုလည်းကာကွယ်တယ်အရန်ကောင်းတယ်အဲ့တော့ညီမခုနကပြောတဲ့ဟုတ်ကဲ့ခုနကပြောတာညဘက်အိတ်တဲ့အခါကျရင် cell ကနှစ်ဆပြန်ပြီးတော့ဟိုက regenerate လုပ်တယ်ဆိုတော့အာဒီ vitamin A ပါတဲ့ဒီလိုမျိုး cream ကိုဒါတေချာလိမ့်ပြီးအိပ်မယ်ဆိုရင်ခန္ဓာကိုယ်ကလိုအပ်တဲ့အာ ingredients ကိုလည်းကိုယ်ကဖြည့်ပေးထားတယ်တေချာအိတ်တဲ့အခါကျရင်လည်းခန္ဓာကိုယ်ကသူ့ကသူပြန်ပြီးတော့ပြည်နေတဲ့အခါကျတော့အိတ်ဟာပို့ပြီးတော့အထိရောက်တာပေါ့ညအိတ်တဲ့အချိန်မှာလိမ့်ထားလို့ရှင်ဟုတ်တယ်ဟုတ်အဲ့ဒါကဗီတာမင် A ဟုတ်ကဲ့အဲ့ဒါဒီထဲမှာ၃ခုပါတာနောက်ဆုံးတစ်ခုက hyaluronic acid HA လို့ခေါ်တယ်လေ HA ကတော်တော်များများတော့ HA ဆိုတာကိုသိနေပါပြီ cosmetic လောကမှာ HA အရန်ကိုနာမည်ကြီးလာလွန်ခဲ့တဲ့10နှစ်လောက်ခရီးကစဒီနားမှာအမလုံနေပြီဒီနားမှာတော်တော်များများကကျွန်တော်ဆို filler ထိုးတယ်အဲ HA ကိုထိုးထားလာ hyaluronic acid ကိုထိုးထားဝင်လဲကြာဘူးတယ်သူက filler ထဲမှာ HA လေး hyaluronic acid ပါတယ်ဆိုတော့ဟုတ်ကဲ့ကျွန်တော်ဆိုလို့ကျွန်တော်ဒီကျွန်တော်ရဲ့အရေးပြားကိုပဲအရင်ကြည့်လိုက်အောင်ပေါ့နော်ကျွန်တော် skin ဆိုတာကခန္ဓာကိုယ်တစ်ခုလုံးမှာအကြီးဆုံးသော organ အစိတ်အပိုင်းဖြစ်တယ် organ ဆိုတာကဥပမာတူညီတဲ့ cells လေးတွေပဲပေါင်းထားတဲ့အစုအဖွဲ့ပေါ့နော်အဲ့အစုအဖွဲ့ကလည်းအဲတူညီတဲ့ function တစ်ခုကိုပဲသူက align လုပ်တယ်ဥပမာ brain cells တွေ brain ဆို organ ပေါ့နော်ဟုတ်တယ်ပြီးတော့အဆုတ်တို့အဲပြီးတော့အသည်ခန္ဓာကိုယ်အသားရည်ဆိုတော့လူကိုကောက်ကွယ်ထားတဲ့အဲ့အဲ့လိုမျိုးအထဲရရဟာတွေ organ တွေအပြင်ပေါ့ skin ကလည်း organ ပဲအဲ့တော့ skin တွေကျွန်တော်တကိုယ်လုံးကိုဖုံးထားတာကျွန်တော်ခန္ဓာကိုယ်မှာအကြီးဆုံးသော organ စိတ်ပိုင်းတစ်ခုပဲခေါင်းကနေပြီးတော့ခြေသူ့ရဲ့အလုတ်ကဟုတ်ကဲ့ရှင်သူ့ရဲ့အလုတ်ကဘက်တီးရီးယားမဝင်ဘူးကျွန်တော်စီမှာလေရေလည်းမဝင်ရေလည်းဘာမှမဝင်ပြီးရင်သူကရေစိမ်လို့လည်းရတယ်ခန္ဓာကိုယ်ရဲ့အပူချိန်ကိုသူကထိမ့်ပေးထားတယ်ကျွန်တော်အပြင်ကပူရင်လည်းလိုက်မပူအောင်အပြင်ကအေးရင်လည်းလိုက်မအေးဘူးကျွန်တော် body temperature ရှိပြီးသားလေအဲ့ temperature ကိုသူကဒီ skin ကထိမ့်ထားပေးတယ်ပြီးရင်ကျွန်တော် UV light ကနေခန္ဓာကို
ဖြတ်စည်းစင်မဲ့ဝင်မဲ့ကန်ဆာဖြစ်ပေမဲ့ဟာတွေအကုန်လုံးလည်းဒီစကင်အပေါ်ရံအရေးပြားကကာကွယ်ပေးတယ်ဟုတ်တယ်အဲအကြောင်းခန္ဓာကိုယ်မှာနည်းနည်းပါးပါးရှာသွားတာကွဲသွားတာဆိုရင်ပိုးမဝင်အောင်လို့ဟာပုံမဝင်အောင်အကုန်လုံးအိုက်စကင်မှာကျွန်တော်အပီဒါမစ်စ်ဒါမစ်စ်ဆိုပြီးတော့ခွဲလိုက်လို့ရတယ်အဲ့တော့အပေါ်ရံအရေးပြားရဲ့အောက်ကဒါမစ်စ်အဲ့တော့ အခုအမားတို့ပြောတဲ့ HA ဆိုတာဒါမစ်စ်တဲမှာရှိတာအဲ့တော့ဒါမစ်စ်တဲမှာ အဲ့တော့အဲ့ဒါဆိုရင်အမအနည်းနည်းလေးပြန်ပြီးတော့ကိုမရှင်းတာလေးမေးစီဆုံးတော့ပေါ့နော်အဲ့ဒါဆိုရင်ဥမာအရေးရေပြားတွန့တာပေါ့နော်အဲ့ဒါမဖြစ်အောင်ကိုလာဂျင်ကကာကွယ်ပေးတာပေါ့ကျွန်တော်ခုနပြောသလိုပေါ့နော်စကင်းမှာအပေါ်ရံရေပြားနဲ့အောက်ရေပြားနှစ်ခုရှိတယ်ဆိုဒါမစ်စဲမှာဒီသုံးခုရှိတယ်အဲ့တော့အဲ့ဒီသုံးခုကိုကိုဘယ်ဟာကိုဖြည့်ကျင်လဲဖြည့်ကျင်တဲ့ဟာကိုဖြည
ဒီကုနာပြောသလိုအက်ဆာဆိုက်ဆိုရေတောက်တာအာဟာရဖြည့်ွားတဲ့အစာစားတာအဲ့ဒါတွေအကုန်လုံးကလည်းဒီခန္ဓာကိုယ်တစ်ခုနုပြိုနေဖို့ဆိုတာအများကြီးအထောက်ပြုတယ်ပေါ့နော်အဲ့တော့စကင်ကယ်လိုင်းနဲ့ဆိုလို့ရှိရင်လည်းအမှန်တကယ်တော့အာဟာရဖြည့်ပေးရပြီးတော့ပရိုဒက်ပြန်လုပ်ပေးရတာပေါ့ဆန်စကရင်ညကြတော့လေးအဲ့လိုမျိုးဖြစ်တယ်ဟုတ်အဲ့ဒါဆိုလို့ရှိရင်ကုနာကိုစုံကိုပြောတဲ့ ဒီမှာဆိုလို့ရှိရင်ပွင့်လို့ကုနာပြောရဲပေါ့နော်ဒီပရိုဂနောပါတယ်ရက်တနောကကြတော့ဒါဗီတာမင် A ပေါ့ကိုစုံကပြောရတာဗီတာမင် A သူကကြတော့ဆဲလ်စ်တီအဓိကဒေမေ့ချ်ဖြစ်တာပေါ့နော်ဆဲလ်စ်ဒေမေ့ချ်ဖြစ်တယ်ဒေမေ့ချ်ဖြစ်သွားနောက်အဲ့ဒါတွေတော့ပြန်ပြီးတော့ရီဘယ်ပြန်လုပ်ပေးရရီဘယ်ပြန်လုပ်ပေးရပြန်လဲရီနျူးလုပ်ပေးရပေါ့နော်အစ်စ်ကိုပြန်ပြီးလုပ်ပေးရဒါကြောင့်မို့
ลงไปอ่ะโอเคไอ้ไฮโลเนอร์เอ็กซ์เลยป่ะนะทุกคนจะพิวเวอร์วิตามินซีป่ะเนาะพิวเวอร์วิตามินซีอ่ะเป็นมามาตัววิตามินบี5เลยป่ะสรุปวิตามินซีอ่ะวิตามินบี5แก่จ้าตัวยีดักกูลูสไม่ผิดอ่ะตัวลงไปเลยนะทุกคนจะเอาไฮโลเนอร์เอ็กซ์โซลูชั่นเลยสัตว์ทางยีดักกูตัวทิ้งไปอ่ะไอ้ตัวจำมันยีดักที่เอาตัวลงไปเลยลงจริงๆแล้วเนี่ยเอาเด้อลงจริงๆยังกูลงจริงๆแล้วเอาเด้อเนี่ยที่หากันยับไปเลยน่ะล่ะนี่เราเนี่ยเนี
clean lobby to our Kazaloshin, a tuna don't a be one excess water by don't know ya. Be one loshin, how disarmed dona. I told the pain, my leg lady, Amira, her wally, oh.ပိန်ပြီးတော့ဟိုဟဲလူရိုနစ်အက်ဆစ်မရှိဘူးဖြစ်နေတယ်ဆိုတော့ဒီနေရာကိုလိမ်ပြီးစမ်းကြည့်အဲ့ဒါဟုတ်တယ်ဆုံးပဲပုံလို့လေဒီခုနပြောတယ်လို့မျိုးကိုစမ်းပြောတယ်လို့မျိုးဆိုရင်အောက်မှာဟိုဟာလေကိုလိုချင်အလက်စတင်အပြင်မှာမှာတော့ဟိုင်လူရိုနစ်အက်ဆစ်ကလည်းပြည့်နေမှာရမှာဆက်စီရမှာလေဆိုတော့အဓိကဒီ ထပ်အတွင်းမှာသူကတိတာလားတပတ်အတွင်းရင်တိတာတယ်ရစက်ကိုလည်းစက်ချင်းမြင်ကျင်တယ်နောက်တစ်ခုကကြတော့တကယ်ကိုပေါ့နော်အင်ဂရီဒီယန့်စ်ကစိတ်ချရတဲ့အင်ဂရီဒီယန့်စ်လည်းဖြစ်တယ်အသားရဲ့အတွက်ကိုပြီးအရေးအကြောင်းကိုလည်းထရစ်လုပ်နိုင်တယ်ပြီးတော့ချက်ချင်းအသားရောဆီရမ်ပေါ့နော်ဆီရမ်ဟုတ်ကဲ့နောက်တစ်ခုကကြတော့အလာဂျီဘာတွေအတွက်ကိုတော့တက်စ်လုပ်ပြီးသားပြီးွားရင်အရေးပြားပေါ့နော်
ดาลิอ่ะติดถั่วตาจนเราดําเนินมูครีมล่ะตัวเจโลชินมาโลชินครับเจอ๋อ SPF ป่ะ SPF 30ป่ะเนาะอะ 30 ป่ะได้ขาจ้ะรอปุ้นมาจ้ะรอกูบ่เดี๋ยวอ่ะติดป่ะเนาะอะเย็นๆก็รอตัวดีครีมถั่วตาดีครีมนี่ดีครีมอ่ะจ้ะรอดีบ่เนาะอ้ายอยู่แล้วตีนสีเลยพี่ว่ารู้สึกอะเยจ้างหมดเลยตัวย่อเนสีเลยแล้วตะคู่ก็จ้ะรอช่วยปอกติอยู่แล้วตีนสีเลยป่ะเนาะดีนะคู่ป้องเลยเลยอ่ะ ยาบ่ว่าซีรัมก็เอามาฉောက်ป่ะเนาะอะตาเลยซวยเลยดีครีมเนี่ยดาเลยซวยเลยตะคู่เวลเลยอ่ะเมื่อสอแมนเนเกอร์ก็ดาก็ดีโลชินโหก็ครีมไตป่ะเนาะดีก็โลชินไตเนเนเลไลท์ผิดเตะพี่ตั้วโลชินดีก็ SPF ตัดติไปดิอะยันนี่หัวบาเลย
โซบี้တော့မကြံငယ်ဘူးနေ့လည်းပဲအဲ့လိုပူတဲ့အချိန်ချွေးထွက်တဲ့အချိန်မှညာဆိုလေးလုံးကောင်းလေးတုံးကျင်နေပေါ့နော်တချို့ဥစားရေးခရင်ကြတော့နည်းနည်း heavy ยาได้มาเตียโอเคครับเอากาวเนี่ยจนกูไรเต็มเลยยาได้อืมไอ้มาบู้เลยสอนยาเลยครับโอเคแล้วพี่ดีครีมก็จ้าเราตัวลงว่าเฟรนช์ฟรีเลยเฟรนช์ฟรีเนี่ยอภิเษกจําหมดเซนซิทีฟสกินยาซะแล้วต้องโลยาได้แล้วทุกคนช่วยบอกพี่ด้วยตัวกาวเนี่ยครับโอเคพี่ไม่น่าเล่นอะไรเลยไอ้ตัวครีซี่ผิดเนี่ยไม่รู้แล้วไม่ใช่กูเอาแต่ตัวแนนครีซี่ป่ะเนาะลงว่าเราไม่ซิกัดตาไม่ใช่อยู่แล้วช่วยบอกไปตาลงว่าไม่ใช่เอาสีเปลี่ยนไม่
เนาะตะคู่เนาะตะคู่ว่าจ้ะรอไอครีมไอครีมไอครีมเนี่ยสั่นลงยาอ๋อโอเคมาๆไอครีมเลยดีกว่าไอครีมอ่ะจ้ะรอตู้เยเมทัลลิกกว่าเลยสิแอปพลิเคชันเลยสิอ่ะโอเคเลยมาโอเคสรุปเล่นๆเล่นๆสิอ่ะไม่รู้เว้ยเนี่ยตัวอ่ะดีไลน์นี้เว้ยเนี่ยนี่ดาร์ไอ้ขาจ้ะญะลงนี้เด้มาเลยญะลงมาเว้ยดิโลမျိုးนี้เว้ยปูปิมาเสร็จนี้ลงไปเลยแฮะเท่าไหร่พี่เนาะอธิกอ่ะมาเสร็จลงลงยาอ่ะโหลเลยดิเมทัลลิกแอปพลิ
ဒီမြက်အိတ်ဖောင်းနာတွေပါတွေကအစာလဲတက်တာတယ်ပြီးသွားလို့ရှိရင်အရေးချောင်းလဲတက်တာတယ် อ๋อติบิอะคาเฟ่นี่จ้ะเราไอ้มาโหก็แลเป๊ะๆนี่แหละยีริโหโหยีตัดติโหยีพ้อๆนี่ล่ะเออจ้ะๆๆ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 
cream. Ah, night cream. Night cream aja tu aja ro. Night ka aja ro. Yu yu night cream mo hobu. Max bo no. Night cream max tu. Max ro. Night cream ro kuna bo no ho sa ingredient ni kuna pyo re di vitamin A, protectin no go, na tu aja hyaluronic acid go, vitamin Q or vitamin C go bo no. Pi wa pa re de ma ma. Max effect le. Hat de. E e le e le. Ding jin ba le le lo phet de. ကျွန်တော်ဆိုအများကြီးလိမ့်တာညာပတ်ဆိုလေညာပတ်လိမ့်နေတော့လေအဲ့လိုစီပြေနေရမှာဘက်မှာလိမ့်တာဒီနေရာတွေက၆ပြီးကြံခဲ့တာအရန်တည်တာပါပဲဟိုဒီနေရာလေးပဲလိမ့်လိုက်တော့ဒီနေရာတွေ၆တာပြီးတာပါအဲ့တော့ mask နဲ့ညာပတ်အိတ်တယ်ဆိုလို့ရှိရင်ပေါ့နော်ဒါမှဟုတ်ဟုတ်နားလည်ထားတာ mask ဆိုလို့ရှိရင်ပြန်ပြီးတော့ဆေးပြရတယ်အဲ့လိုမျိုးသဘောပေါက်ထားတာဟုတ်တယ်ဘာပါလဲဒါပေမဲ့ခုနကပိုင်းကြတော့ခုနက sleeping mask ဆိုတဲ့ဟာကြီးပေါ်နေရလေဟုတ်ကြည့်ကြလို့ရှိရင် night cream ပုံပြီးွား sleeping mask အပေါ်ကနေထပ်ပြီးတက်တက်အုပ်ကြရတဲ့ဟာရှိတယ် sleeping mask ကတော့ပြန်ပြီးရေဆေးစရာမလိုဘူးနဲ့ तू ကအဲ့ mask ဆိုတာ cream type လေးပဲပေါ့နော်ဟုတ်တယ်လိမ့်ပြီးအိမ်ယုံမယ်ဆိုတော့ဒီမှာကျတော့ तू night cream ပေါ့ mask ကို effect ပါပြီးသားဆိုတဲ့အတွက်ကြောင့်မို့လို့ night cream effect လည်းရှိရပြီးတော့ mask လေးလိုတဲ့ तू က sheet ပုံစံမျိုးလေးပေါ့အုပ်ပေးထားအဲ့မနေ့အိယာထားမျက်နှာတက်တဲ့အချိန်မှာပါသွားမယ်ပေါ့အေးဟုတ်တယ် cream လေးပဲမျက်နှာတက်တဲ့အချိန်ဒီတိုင်းလိမ့်ထားလို့ရတယ်ဟိုဘယ်လိုခေါ်မလဲ protect လုပ်ထားတယ် protect လုပ်ထားတာဟုတ်တယ်နောက်ပြီးတော့ရှင်ကအိမ်နေနဲ့ပေါင်းတင်တဲ့ပုံစံမျိုးလေးဖြစ်နေရပေါ့နော်အားလားဖြစ်လဲကျွန်တော်ဆိုလိမ့်ပြီးတော့အပေါ်မှာနည်းနည်းလေးကြံတယ်ဟုတ်တယ်ဖတ်ကလေးအဲ့ဒါမပုတ်ကဘူးဟုတ်တယ်တမီးကလေးနားမလဲတာအမအများကြီးလဲရင်တော့အဖတ်ကြီးဖြစ်တော့ပေါ့ကျွန်တော်တစ်ခါကျရားလို့ကုတ်လိုက်ရတယ်လေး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 ဖြစ်တယ်အဲ့ max လေးလိုမျိုးဖုံးပြီးထားပေါ့ကနေပြီးတော့လေကောင်းတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ပွင့်တို့ step by step လေးတစ်ချက်ပြပြလိုက်မယ်ပေါ့နော်ပစ္စည်းတွေလည်းမိတ်ဆက်ပြီးပြီးသွားပြီဆိုတော့ step by step ကြတော့ပွင့်တို့ serum ပေါ့နော် serum လေးအရင်လိမ့်မယ်ဟုတ်ကဲ့ခုနပြောရဲဟုတ်ကဲ့ serum လေးအရင်လိမ့်မယ်အရင်လိမ့်မယ်โอเคနေ့ပိုင်းဆိုရင်ပေါ့နော် serum လေးအရင်လိမ့်မယ်ပြီးသွားလို့ရှိရင် eye cream ပေါ့နော် eye cream လိမ့်မယ်နေ့ပိုင်းဆိုလို့ရှိရင်တော့ day cream ဒါမှမဟုတ်ရှင်လည်း day lotion လေးလေးလို့ရတယ် day lotion ကြတော့လည်းခရီးပါတွေတောင်းပေါ့ပေါ့ပါလေးတည်သွားလို့ရတာပေါ့နော်ဟုတ်နောက် SPF လည်းပါတယ်ဆိုတဲ့အခါကျတော့အညာဘက်ဆိုလို့ရှိရင်တော့ဟို serum လေးမြဲပြီးသွားလို့ရှိရင် eye cream လေးမြူသွားလို့ရှိရင် night cream လေးလေးလိုက်ပါ cream mask SPF 30ဟုတ်တယ်ဆိုလို့ရှိရင်လည်းအခုလေဆာတွေကတုံးလာတာဘာလို့လဲအတူတူပဲလေဆာတွေကတုံးလာအခု tropical action လည်းဆက်တုံးနေတော့ပဲအញ្ញမ်းကြိုက်တာဖြစ်စီအနံ့ကြောက်ပဲဟာပိုကြိုက်လဲသူကလည်းဟိုပါဒီ day ဆိုလို့ရှိရင်လည်းသူက fragrance free ပေါ့နော်ဟိုအနံ့ဟိုကမဖြစ်ဘူးဒီသူကဟိုပါလဲ coconut တွေအုံးအုံးသီးလိုမျိုးအနံ့လေးမွေးမွေးလေးအဲ့ဒါလေးကိုကြိုက်တာဟုတ်ကဲ့ဟုတ်ဒီဟိုသူများတွေဆိုအုံးစီတောင်လိမ့်ရတယ်လေအဲ့လိုအနံ့မျိုးရအောင်ဒီထဲမှာမွေးမွေးလေးတင်းတင်းလေးကြိုက်တယ်ဟုတ်ကဲ့
Okay, and that's the solution. Point out, point out, the life ma, me going to meet her, me high, you know, me going to lay, you be your PMP to our me, and I'm a big ma, promotion lay in your life, mommy. No? Okay. Promotion are all, the need, triple action, they got, day, night, gay, where resolution, on the crystal essence 65 ml down top and the bull, let's have with the mapi pare, mama, don't down need a check wave the regule, free delivery, keep it on my pare, now we all like and share a little bit of the day, give away season habare, Naya go you take your triple action tea, be don't make the damolo, like and share a little bit, we are pick over, eh? Okay. A good meet her, Gabo, no, a day you a palau car, a saddle, no yara, lashin, so met, met me you up, meet her, no? So, 18 product ဒီဟိုဥစားဖေးတက်ရရနေစပြီးတော့သုံးရမလဲကျွန်တော်တော့25လောက်ကစပြီးတော့သုံးတင်တယ်လို့ထင်ဒါပေမဲ့အဲ့ရှေ့ပိုင်းဆိုရင်တော့ပုံမှန်ရေတက်ဖြည့်တာတို့ဟုတ်ကဲ့အာ SPF တို့ပို့ပြီးတော့ဆောပြီးတော့တုံးပေးရတယ်ကိုယ့်ရဲ့အသားရေပေါ့မူတည်ပြီးတော့ပေါ့เนาะဖြစ်တဲ့ပေါ့မူတည်ပြီးတော့ထားလိုက်ပါတော့အသက် 80 serum net dwelling lo ya ba la de okay AC is a hyaluronic acid serum so promotion ma le shi ye bo no okay shi shi ye ho de lo ma long lout tha de twa jaw mo lo ya ba de ho de ba lo so pon lo kuna pyo de lo myo be hyaluronic acid so ra ga atai de ma lo ni de jet phit de twa jaw mo lo the go the ya me no a the pi ya me ho dat le de myo phit de a jaw mo lo AC serum go the pi lo di series de ma the pi tong lo ya ba de shin so ro เบย่าอะยังต้องอ่ะมาเลยสรุปชุดชื่อตีเลยเบสเซรัมก็ยังต้องอ่ะบางทีดีมาเลสเซรัมชื่อเลยนะทุกคนเอชเซรัมสรุปวินโนว่าจ้ารอเนเนเลยดีเอชเซรัมชื่อตัวเอชเซรัมเนี่ยตัวตรงมะโหแล้วดีอ่ะเนี่ยตัวตรงมาโอเคสรุปชื่อเบย่าอะยังต้องอ่ะมาเลยสรุปวินโนว่าจ้ารอเทคชัลลี่เนเนเลยเลยปูเจได้หาอะยังต้องให้เนี่ยปะเนาะปูเนี่ยดีริงเกิลเซรัมก็จ้ารอดีเอชเซรัมเนเนเลยเทคชัลลี่เนเนเลยปูเป็ดเลยสรุปเอชเซรัมก็ยังต้อง
နေရောင်လဲကာခွဲတဲ့အမဲစက်နဲ့ချွေးပေါက်လဲခြေတာဘာသုံးရမလဲဆိုတော့ဟုတ်ကဲ့နေရောင်လဲကာခွဲမယ်အမဲစက်နဲ့ချွေးပေါက်လဲခြေတာဆိုလို့ရှိရင်ဒီမှာဒီမှာဆီရဖြစ်ရလို့ဟုတ်ကဲ့ SPF လဲပါ SPF လဲပါလေနောက်တစ်ခုကကြတော့ဒီချွေးပေါက်ဟိုခြေဆိုတာပေါ့เนาะဒီ AND တခါကြလို့ရှိရင် aging ဖြစ်တဲ့ခါကြရင်အသားရဲ့ second ဖြစ်ရင်လဲချွေးပေါက်လေးခြေတက်တဲ့ခါကြရင်အသားရည်ကိုပေါ့เนาะအသက်ရွယ်လဲမူတည်ပါတယ်အသက်လေးမပြောထားတဲ့ခါကြတော့လေဟုတ်ကဲ့ဟိုအသက်ကတကယ်လို့ပေါ့နော်ဟို20 25ကျော်ပြီဆိုလို့ရှိရင်တော့နေရောင်လဲကာကွယ်မယ်အမဲစက်လဲထွက်မယ်ဆိုလို့ရှိရင်တော့ဆန်ဘလော့ကိုလည်းတခြားလေးတုံးစီချင်ပါတယ်အာနောက်တစ်ခုကကြတော့ချွေးပေါက်ကြေတာကြတော့ပေါ့နော်ဒီအမဲစက်အရန်ထွက်တယ်ဆိုလို့ရှိရင်တော့ခုနကကြည့်ရ5 perfect series လည်းရှိရပေါ့နော်အမဲစက်တက်ထုတ်ထားတဲ့ဟာလည်းရှိတယ်အသက်ကြောင့် second ဖြစ်လို့ချွေးပေါက်လေးကြေတယ်ဆိုလို့ရှိရင်တော့ဒီ triple action တွေကတုံးလို့ရပါရှင်နောက်တစ်ခုကကြတော့ခဏလေးနော်အော်ယောက်ျားလေးတွေရောအသုံးပြုလို့ရပါသလားတဲ့အဲဆိုကိုစိုးကိုပဲဖြည့်ပေးလိုက်ရပါတယ်ဟုတ်ကဲ့အော်ယောက်ျားလေးတွေလည်းအသုံးလို့ရပါတယ်ရှင်ဘာဖြစ်လဲဆိုကိုစိုးကိုဆိုလို့ရှိရင်ဘယ်နှစ်နှစ်ရှိပြီလဲဝင်ပြီ5နှစ်လောက်ရှိနေပြီနော်ဒီ triple action မဖြစ်ခင်နေရပါ triple action မတိုင်ခင်လေးက laser series တွေကစပြီးတော့သုံးလာတာဘုန်းတို့အခု laser ကိုပြန်ပြီးတော့ upgrade လုပ်ပြီး formula upgrade လုပ်တဲ့ triple action ဆိုလည်းဆက်သုံးနေပြီဆိုတော့နော်5နှစ်လောက်ရှိပြီဟုတ်ကဲ့ပါတော့ရပါတယ်ရှင်အမျိုးသားကြီးလည်းသုံးလို့ရပါတယ်နှစ်မျိုးလုံးလင်းရလားတဲ့ဆိုတော့ဘယ်ဘယ်နှစ်မျိုးလုံးလင်းရလားလဲတော့မသိဘူးပေါ့နော်အဲဒါပေမဲ့ခုနပြောသလိုပဲပြန်တို့ဒီ step by step လည်းပြောထားရဲ series light လည်းပြောထားတဲ့အတွက်ကြောင့်မို့လို့အဲ day ဆိုလို့ရှိရင်လည်း serum လည်းသုံးလို့ရပါတယ်ပြီးတော့ eye သုံးလို့ရမယ်ပြီးရင် day cream မို့လို့ရှိရင် day lotion လေးသုံးလို့ရပါတယ် night ဆိုလို့ရှိရင်လည်း serum သုံး eye သုံးပြီးွားလို့ရှိရင် night cream လေးသုံးလို့ရပါတယ်ရှင်နာမည်ကတခုကအသားရည်အရန်6သွေးလို့တဲ့ပိုဆိုချင်ပါတယ်တဲ့ဘယ်လိုမျိုးအစားအစာတွေကိုစားပြီးဂရုစိုက်ရပါမလဲရှင်တဲ့ဖြစ်ပြပါအောင်ဟ
ยีดากูพี่ไปเลยสาหร่ายโซบาริชิมาเลยตาช่างเด็ดที่ก็รออ่ะที่อยู่แบบที่ตาเขาเดี๋ยวว่ายูยูที่ตาอะไรจะชาร์โอแพ็กเกจเนี่ยเราทาร์เลยสาตาวดีชาวเมื่อเรามีเรดิเมดพลาสติกเนี่ยเผาไปแล้วสาหร่ายสาตาวดีตาอากงกว่าชาวไปแล้วไอ้เนี่ยมาภาษาทวีสาเต็มเลยสุดหรอแล้วสัตว์ที่คู่ไปแล้วสาหร่ายเฮนดี้เฮียว อ่ะตีอยู่ดีเว้ยแล้วตั้งแต่เราซาบิซาไลบิโซลูชันไอ้มาตายอ่ะยังตีตีตาตาเปียงเลยไปแล้วสูบีไปแล้วจีลาระตีตาผิวเรนิวเรเมเรท่านเนี่ยมาใส่หัวเนาะเปล่าเว้ยบาตายอย่างเว้ยเพี้ยเพี้ยที่ที่นี่เฮียเนี่ยตีหน้าอุดาโกซาเรซาดาวเดมาชิเซยากายโนะอันนี้โกเซยากายโนะเราป่าอังซาปีไหนเองที่ตบ่าวอันนี้เว้ยคู่อยู่ลูซาลูยาเรตีอยู่เนี่ยที่ตั้งแต่เราซาซาลิตาซาไหนเมื่อสุ่ย แต่ป้าด้วยมาตีตีตาตาเปียงเลยลาบาเลยไหมยีเล่ตาวเป็นบ่เนาะยีไม่มีตาวมาเนาะไอ้ข้าจะตายยาเราสูดามะยีตาวมาเนาะยีอาตากูตาวมาเนาะยีไม่มีอะไรตาลูเชนตายสูบีไหมครับแล้วทุกคนเราเรียนไปเดลิฟต์ไอ้กูดีนัยการ์เนี่ยสีผู้วัชันต์มาตรงว่าลาวิตามินซีปาลูบาเนี่ยสุดเลย ทำไมจะช่วยดูเรื่องวิตามินซีเนี่ยไปเพราะเราวิตามินซีมาฮีลิ่งเบาว่าใช่อันนั้นมันเจ็ดอะไรอะไรอ่ะลูกที่เอาเชื่อมบอกมาว่ามูตีอะไรบ้างเนาะตัวเนี่ยเต็ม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 
cleansing ni tiga lalu apa boleh? Tiga tama soal vitamin C. Cleansing ni tiga lalu apa? Nada kuat jadi vitamin C jauh no wajan kita ramu hau bau. Cleansing tiga lalu baby cuci bau di pun yang lalu bila nampak nanti dia naik kalle tung pilu ya barai sensitive skin ni ya sah tung lu ya itu jauh lalu wajan dah malai senji barai. Tapi mac cleansing ni tiga lalu bila sih? Okay. So pun lu kono bego ni leter doy pilih doa bisurai kajaro di. TVC ni le, cikam eh TVC macam ni kene, buat promotion ni le tu biasa ni. Okay, promotion ni ada apa punya, di ni triple action ye, di ni nine net wear resolution ye, revitalize ya crystal essence 65 ml. Tang cakap tuan ni, gula sampai dah macam apa le? Ini ibu mama tapi apa punya, di orali itu aku le, link ni dia, oh punya nak kucar tapi barai, ini aku nak kuriya mah www.lasus.com.mm ye, link ni dia aku wimpi register, lalu dia yau tu yau, lagi awal ni dia pi tahu macam macam mulu, register ni lebih baru. Pun yang tak langsung cuma ni. Okay, aku rasa solusi ini pun untuk kantuk sih ngah buat yuce bame. Tapi macam ni meh buat no, hab mesti nak yang sama tapi bang sih. Okay, betul sih malay. E mon. Ah, yep. Congratulations pa. Congratulations. Okay. Hab terku. Nanti awak. Makan nak naik mah. Oh, okay. ดีๆดีๆโอเคคายสินเวยมาคายสินเวยโอเคลาสโซลูชั่นเองกูจะก็เมลินะคุณนายไปเปล่าโอเคกูจ่อคายโอเคกูจ่อคายโอเคคอนเกรทูเลชั่นส์ป่ะนาดิคือ Yeah, mana ada mengkeli pada mengkeli pada, yang jali pada, no? Mengkeli. Oh, okay. Oh, mengkeli sedap. Kiki mimi. Oh, kiki mimi. Pikir apa kali? Allah. Aina mimi, hebat. Hala. Yang kau kau ni, nyai we halu sih me. Nyai we, nyai sih dah. Nyai apa halu? Okay, bah. Okay. Alah, sorry. Yang sorang tu kupun naik lagi, mana? Mui biru naik lagi. Lain lain ni. Okay, congratulations, Ma. Namet tutu sasang lupa. Okay. Yes. Okay, ah, solusi membawa dia lupa, apa, no? Messenger ni satu lebih bah. Laura Paris page ke messenger ni satu lebih bah, sih. Okay. Okay. Ah, supaya nuye jadi triple action, jang lili, izin jang lili, biar sisi ni ada jadi bisong doa bi. Laura Paris cik tu dia alam gula jisu mihai cemare, jadi sasang cik supi pita alam gula jisu cemare. Nampu pergi malay, cemam biar apa, no? Di life sisi ni uji ni. Komen ni mi ni, tadi jang ni sui ni ni, jisu abis balu punya pekawar, sih, jisu mihai cemare. Jisu bah. Bye.